Hare
Nisne go teacher lila biro. Aku senza bon senza ni dan. Senza lokai. Sang yue de ma me so yin de. Posagaga mere avoga ne taunana. Diga phwint mhoke bu so yin. 10 နှစ်မှာတစ်ခါတော့ပဲဒီကဖွင့်ပါတော့ပါတယ်ဗျာအခုလက်တလုံးနှစ်ကလေးမေးတာရောသူ့ရင်ကမေးတာရောသူ့ရင်ကမေးတာရောအကုန်လုံးကဒီစနစ်နဲ့ချင်းကပ်လို့ရတဲ့အဝဒနာကြီးပဲပြောချင်တာကဘဒုတောင်ဝင်းဖြေလို့ရတယ်ဆိုတော့ဓမ္မစရိယတံမလုပ်တော့နာမည်ကျော်ပြီးစာသင်တန်းလို့တို့ဆရာသမားစီလာပြီးတော့ဓမ္မစရိယတန်းစာဝါလေးတော့လိုက်ထားတယ်ဓမ္မစရိယတန်းစာတော့တလုံးမှမလုပ်ဘူးအဲ့ဒီမလုပ်တဲ့ကလေးတောင်သွားဝင်းဖြေလို့ရတယ်ဒီစနစ်ကိုပိုင်နေရတာပဲဆိုရင်ပြောတာပါအောင်မှတ်တော့တော့ရအောင်ဖြေလို့ရတယ်ဘုလိုတော့ပါဠိတော်ထာဂရနဲ့လုံးဝထိတွေ့ခွင့်မရှိတဲ့ကလေးတွေတော့ဆိုလိုတာမဟုတ်ဘူးပေါ့အထူးသဖြင့်တာမီဘက်ကလာတဲ့ကလေးတွေတို့ကြတော့ပါဠိတော်ကတော့ပါဠိကံပါဠိတော်ကတော့ထုံးလို့ကြီးလို့နောက်သူတို့ရပြီးသားဘူးအဲ့ဒီလိုကလေးတွေပဲဆိုလိုတာဓမ္မစရိယရန်စာမလုပ်ဖဲနဲ့ကိုဝင်းဖြေလို့ရအခုဒီနှစ်လိုမျိုးဆိုရင်အဲ့ဒီဘုစာတင်တဲ့ကလေးတွေဝင်းဖြေရမှာအဲ့ဒီကလေးတွေတောင်းဝင်းဖြေလို့ရကဲထားတော့အရှင်ဘုရားများကြတော့အဲ့ဒီလိုမဟုတ်ဘူးဓမ္မစရိယစာလည်းပဲလုပ်နေတာပဲဆရာသမားစာဝါလည်းတက်နေတာပဲဒါဆိုရင်တော့ပြောစရာဘူးမလို့တော့လုံးကိုလုံးတက်နေရမှာရကိုရနေရမှာရေကူးနီးပေးထားပြီးဆရာသမားနဲ့အတူတူရေလဲကူးနေပြီးရေလဲကူးတက်သွားပြီဆိုရင်နောက်လာခြင်းနဲ့ရေပင်ကြီးကြီးလာခဲ့အရှင်ပြတို့ပါလားကုခတ်တက်သွားအဲ့ဒီနေပြအဲကြောင့်စာအုပ်စာပြီးထွက်ကစားကတခြားရှင်ပြများကအရှင်ပြလေးများကအာဆောင်ကဝကြဘယ်နှခုပါလဲဝကြဘယ်နှဝကြပါလဲစသည်ဖြင့်သူမေးကြတယ်ဝကြစာအုပ်မဟုတ်ဘူးဒီပညာတစ်ခုကိုပိုင်နိုင်စုပ်ကင်တတ်သွားပြီဆိုရင်အဲဒီဝကြစာအုပ်ထဲမှာရေးသားထားသောအာဘောတဝန္ဒနာတွေ10ခုတွေ့ရင်9ခုလောက်ခေါ်တတ်ပါပြီနေလားနေပါဘူး10ခုတွေ့9ခုဆိုတော့နေပါဘူးဒါပြီးတော့စကားကိုခတ်ထွားလေးပြောလိုက်တာပေါ့အဲ့ဒီလိုမဟုတ်ဘူးဆိုရင်10ခုတွေ့ရင်10ခုကတော့အနည်းဆုံးခေါ်တတ်တယ်အဲ့တော့အာဘောတဝန္ဒနာခေါ်တဲ့အခါအခုတပည့်တော်တို့သင်တဲ့အခါရှင်ပြများတည်အဓိကဘာကိုထားပြီးလေ့လာရမှာလဲဆိုရင်ဘယ်ပုံဘယ်နည်းသူလုတ်ကင်သွားတာလဲဘယ်ပုံဘယ်နည်းစဉ်းစားသွားတာလဲဘယ်ပုံဘယ်နည်းခေါ်သွားတာလဲအဲ့ဒါဒီအဓိကပဲအခုဘောမရေးတဲ့ဟာဒီအရှင်ပြများကိုနိုင်ငံတော်အစိုးရကမေးခြင်းမမေးခြင်းတည်တပည့်တော်အမှမခံမေးမဲ့ဟာကိုသိနေတာလည်းမဟုတ်သူတို့ဘောမရေးပြမဲ့ဘောမရှင်းပြမဲ့ဘောမဖော်ပြမဲ့ဒီအချက်ကိုကြည့်ပြီးတော့အလားတူလာသမျှအရှင်ပြများလောက်ကင်ဆောင်ရွက်တက်တဲ့အနေထားရောက်သွားတယ်ဒါဓမ္မစရိယရင်အသက်ပဲဓမ္မစရိယတန်းဒီဝကြတိုးဖို့မလွယ်ဘူးပြတော်ကိုကံကောင်းမှဝကြတိုးဝကြမတိုးဘူးဝကြမတိုးဘဲနဲ့အောင်မှတ်ရအောင်ဖြေနိုင်တဲ့အရေးချင်းရှိအောင်ကိုကစီးဥထားတယ်ဆရာဖြစ်တဲ့ပုဂ္ဂိုလ်များကလည်းပဲဝကြတိုးအောင်ချရတဲ့အတန်မျိုးမဟုတ်ဘူးပု္ပ္ပာတိုးအောင်ချရတဲ့အတန်မျိုးမဟုတ်ဘူးဘယ်လိုဝကြမျိုးပဲလာဘယ်လိုပု္ပ္ပာမျိုးပဲလာတပည့်တွေလောက်ကင်ဆောင်ရွက်တတ်အောင်ချရမယ်အတန်မျိုးဖြစ်လို့တပည့်တို့လည်းပဲကြိုးစားပြီးတော့ကိုဉာဏ်စွမ်းရှိတဲ့လေးအရှင်ဘုရားများကိုသင်ကြားပြတာပို့ချနေတယ်လို့သူတို့လေးအောင်းနေကဲဟုတ်ပြီဒါလို့ဆိုရင်နည်းနည်းနားလည်တော့ဒါလေးတွေကပြောမှရ
ဒါဆိုတပည့်တော်တို့ရှေ့ဆက်ပြီးသွားမယ်ဘယ်ရောက်သွားလဲလွယ်တာလေးသွားအထာရစာမျက်နှာ250တဲ့ခုနှစ်online ကနေလေ့လာနေတဲ့တပည့်လေးတွေလည်းရှိတယ်တချို့တပည့်လေးတွေလည်းစိတ်ထားတပည့်အများစုစိတ်ထားကောင်းတယ်သူတို့တကယ်ပညာလူချင်းတွေကြတဲ့တပည့်လေးတွေပါတော့သူတို့အတွက်ပါဘယ်လောက်လဲ250နဲ့ခုနှစ်တချို့တပည့်လေးကြားလို့လည်းတိုင်းရိုက်အခုပဲသူတို့စာပါတက်နေကြပြီတချို့တပည့်လေးကြားလည်းအဲ့ဒီလိုမဟုတ်ဘူးသူတို့အားတဲ့ချိန်ကြမှာတပည့်တို့ကတက်ရတာဗျာတဲ့9နိုင်ကြတပည့်တို့ကစာပါတက်လို့စမပြေဘူးမအားတဲ့အတွက်ကြောင့်တခြားချိန်ပေါ့တချို့လည်းပဲညတချို့လည်းပဲတချို့သူတို့အားတဲ့ချိန်ပေါ့အဲ့ဒါကြောင့်မှချိန်မှာပြန်ဖွင့်ပြီးတော့သူတို့စာပါတက်တယ်တဲ့တချို့ကြတော့လည်းပဲကိုရွာဆရာသမားတွေကျမ်းမာရေးခြေနေရရွာပြန်ရောက်နေတယ်လူကြီးပြကြီးတွေမှာစာပါတင်ယူခွင့်မရှိတော့ရွာရောက်နေတဲ့အရှင်ပြတွေကလည်းရှိတယ်သူတို့ကြတော့လည်းပဲအဲ့ဒီလိုပဲအခုဒီစာပါလေးနဲ့ဆိုတော့သူတို့ပြန်ပြီးလေ့လာလို့ရတယ်ပေါ့အဲ့တော့အဲ့ဒီရှင်ပြတွေအတွက်ပါ250နဲ့ခုနှစ်ကအပေါ်ဆုံးစာပတ်အောက်ဆုံးဘက်အကြောင်းရဲ့အပေါ်ကအကြောင်းစလုံးမေရီနှစ်ခုတွေကပထမတစ်ခုတာမင်ညံတိတမနာဘာဝဟောတပည့်တော်အခုကာလကတပည့်တော်တို့ကဘောကံတရာကစိုက်နေတဲ့ကာလဆိုတော့တပည့်တော်တို့ဓမ္မဝိသီစရောဖျားကြီးကတော့သူ့တပည့်တွေဘာလို့ခိုင်းလဲဆိုတော့ best ကခိုင်းတယ်အဲ့တော့အရှင်ဖျားများလဲတပည့်တော်ကိုအဲ့လိုကူညီပေးမှရတော့ပဲအဲ့လိုမှတပည့်တော်ဖမ်းခံရမယ်နော်ဟုတ်တယ်လေတခုခုလာပြန်ပြီးတော့ဖမ်းခံရမယ်ဆရာသမားတော့ဒီတိုင်းတော့ကြည့်မနေနဲ့နော်အဲ့တော့ mass ကလေးများနောက်နေ့ကစပြီးတော့နော် mass တက်ပြီးတော့စာပါလေးတက်အကယ်၍ mass တက်နေရင်းနဲ့သူတို့ကအသက်ရှူကျက်သွားပြီဆိုရင်တော့နည်းခဏလေးအဲ့ဒါလေးခဏလေးဖြုတ်ပြီးတော့ပြီးမှအသက်ဝအောင်ဆိုပြီးမှပြန်တက်အဲ့လိုလေးလုပ်တယ်ပေါ့နော်နှလုံးယောဂရှိတဲ့လူမျိုးအဲ့လိုမျိုးအသက်ရှူကျက်တဲ့ယောဂရှိတဲ့လူမျိုးဒီကျပါခဲ့မယ်ဆိုရင်ပြောတာဓမ္မဝိသီစရိုကြီးချတဲ့စာပါမှာအကုန်လုံးတန်ခါတွေအားလုံး best တက်ကြတယ်ဆိုတော့တပည့်တော်တို့လည်းပဲအဲ့ဒီသွားမှာရတော့မှာအဲ့ဒီလိုမလုပ်ခင်မှာတပည့်တော်เจ้าမောတက်ခံပြီးတပည့်တော်အစဉ်ပြေတယ်ဒီမှာရေစင်ရလည်းပဲအစဉ်ပြေတော့အဲ့နာမှာတပည့်တွေကအဆက်ပြလေးနဲ့ချပေးထားလက်ဆေးပြီးမှအပေါ်ကြွဒီအဲ့လိုလုံးမှရမှာဗျာနော်ဘာလို့လဲဆိုတော့လိုက်နာမှာလေတပည့်တော်တို့လိုက်နာမယ်တာဝန်မျိုးရှိတာဒါနိုင်ငံတော်ကပြဋ္ဌာန်းထားတဲ့ဥပဒေဒါလောက်လူစုတာကိုပဲဒါကိုကြောင်းလို့ပဲပြောရတော့ဒီနော်ကိုကြောင်းတော့အများစုလို့ပြောတာကိုကြောင်းသိလို့မရအောင်နော်ဒါလောက်လူစုတာကိုပဲတော်တော်ဟုတ်နေပြီတပည့်တော်တို့တော်တော်ကင်းနေပြီလို့ပြောရပါတယ်နော်ဆိုတော့ရှင်ပြားတို့လည်းပဲစာဝတ်တက်တယ်ဆိုတော့စင်ချင်းလေးနဲ့ပေါ့ဗျာဟိုသွားဒီသွားဟိုကြွဒီရှောက်မလုံးနဲ့ဆရာသမားဘယ်မှမကြွဘူးပါလာရင်တို့ဆရာပါထားမှာပဲငါကြောင်းဘွားကိုစင်းနေကောင်မဟုတ်ဘူးအပေါက်ကိုပိတ်ထားတာပိုင်တော့တို့ဆရာပါလာပဲအဲ့တော့လွှဲချမှာပဲဒကာကြီးကျုံမို့ဘူးရှာလို့ကျုံပဲပါလာသူတို့ကခေါ်သွားလို့ပြောအောင်ပါလေအဲ့တော့ရှင်ပြားများ mass ကလေးတွေတက်ခဲ့ကြမယ်ဘလို့မှကိုအသက်မရှူနိုင်တော့လို့အစင်မပြေဘူးဆိုရင်ခဏလေးချွတ်လာတာအဲ့ဒီပုဂ္ဂိုလ်ကအဲ့လိုလေးတော့တပည့်တော်လုံးမှရတော့လက်ကလေးစင်းမယ်ဘာလို့လဲဘာလို့ဒီဓမ္မဝိသီစရောကြီးဖျားကြီးတောင်မှလိုက်နာလေးတာကိုတပည့်တော်ကသူ့တပည့်မှာတပည့်ကြီးတဲ့မဟုတ်ဘူးတပည့်ကြီးလေးတွေကဆိုတော့တပည့်တော်တို့လည်းပဲလိုက်နာမှာပေါ့လိုက်နာကိုချီသွားလမ်းပြဆရာတော်ဖျားကြီးတွေကိုတော်တောင်လိုက်နာတော့အဲ့တော့ရှင်ဖျားမြတ်လိုက်နာချွင်းချက်နေတဲ့တပည့်တော်တစ်ပါးပါဟုတ်တယ်တပည့်တော်ကတော့ဒီလိုပြောနေရတာဆိုတော့အဆင်မပြေဘူးနောက်တပည့်တော်လည်းနှလုံးသားသိပ်မကောင်းဘူးနှလုံးသွဲ
တဲ့ခြာမှာဒီတရားတော့သိကောင်းတာမဟုတ်ဘူးဆိုတော့အရှင်ဘုရားများအားလုံးကတော့အဲ့ဒီလိုလုပ်ရမယ်အပေါ်ကြွလာရင်လက်ဆေးခဲ့ရမယ်မတ်တက်ခဲ့ရမယ်ဟုတ်ပြီအစဉ်ပြေတော့ပါနော်ဘုန်းကြီးမတ်ကောရှိလားမရှိတယ်နော်ဟေးမရှိတယ်ပဲကိုပါလားလူလိုက်ခံတော့တန်းနေတော့ငါလည်းလူကြီးမရှိဘူးကဲစမဟေတာမင်ညံတိသမဏဘာဝောတဲ့တာမင်ညံတိသမဏဘာဝောတဲ့ကဲဖတ်လိုက်ပါမှာတာမင်ညံတိသမဏဘာဝောကဲပထမဆုံးစလုပ်လိုက်တော့ဟေးဘာခွဲတာမင်ညံသမဏခွဲဟေးတာမင်ညံတိသမဏဘာဝောဣတိထဲမခွဲတော့နဲ့ပေါ့ဗျာဥဒ္ဒရိုက်လိုပဲပတ်လိုက်တော့ဒါဆိုဣတိဖြုတ်ပြီးတော့ခွဲလိုက်ပါနော်တာမင်ညံကတာမင်ညံကဟုတ်ပြီတံတေတ္တပတံငါခွဲသွားပြီနံပါတ်2ဖွင့်တောင်းတနာကတခုဆက်တယ်ဖွင့်တောင်းတနာကတခုဆိုတော့တောင်းတနာဘယ်တစ်ခုလဲအခုကျတော့နှစ်ခုရှိတာလားတစ်ခုတည်းရှိနေတာလားတစ်ခုတည်းရှိတာနောက်ဆုံးသေးချပြီဒါဘာဖွင့်လဲတိုင်းရဖွင့်မယ်ရှိတယ်ဆက်တယ်ဖွင့်မရှိဘူးနံပါတ်3တောင်းနေတော့တောင်းတနာတစ်ခုတိုက်ဆိုင်ပြီးတော့ပြောင်းသွားသည့်အရာများကိုရှာဆိုတော့ရှာခြင်းသလိုရှာလား၅ချက်သေးကရှာလား၅ချက်သေးကရှာ၅ချက်ဆိုတာဘာတွေလဲဟဲ့ပပတိပစ္စယပစ္စနေယပါမပါပပတိပစ္စယအဖြစ်အဆက်နေယပါမပါ၅ချက်သေးကရှာရတယ်အဲ့ဒီ၅ချက်သေးကဒီလိုရှာမယ်ပေါ့ဗျာအဲ့ဒီလိုရှာလိုက်တာနဲ့နံပါတ်4တန်တိလားကိတ်လားဆိုတာကွဲသွားမှာပါပကတိလားပစ္စယလားလဲကွဲသွားမှာပါဗျာပဋ္ဌာလားအထလားလဲကွဲသွားမှာပါဗျာအဲဒီနံပါတ်3လောက်တင်မြင်လိုက်တာနဲ့ဉာဏ်ပါတဲ့ပုဂ္ဂိုလ်ကနောက်က3ချက်အလိုလိုကိုရသွားမှာပါကဲဟုတ်ပြီခွဲလိုက်ကြရအောင်ဆိုတဲ့အခါကျတော့တာမင်ညရဲ့သမဏဘာဝရဲ့တောင်းနေတော့တောင်းတနာတစ်ခုတိုက်ဆိုင်ပြီးတော့ဆရာသမားစကားပါတယ်နော်ဟုတ်လားပြောင်းသွားသည့်အရာများကိုရှာလို့တင်တာလားတောင်းနေတော့တောင်းတာကိုတိုက်ဆိုင်ပြီးတော့ပါသေးလားတိုက်ဆိုင်ပြီးမှရှာရတယ်မတိုက်ဆိုင်မင်းနဲ့ရှာလို့မရဘူးဗျာဒါကြောင့်တောင်းနေတော့နဲ့တောင်းတာတစ်ခုကိုညှိကြည့်လိုက်လှမ်းညှိကြည့်လိုက်တိုက်ဆိုင်ကြည့်လိုက်ရှင်ကြည့်လိုက်အဲ့ဒါဆိုရင်ဖြေထွက်လာလိမ့်မယ်ဟုတ်ပြီတာမင်ညအလုံးသိပြီလိုက်ပါနော်ဘာတော့ဘာပစ္စည်းလဲသမဏဘောတရားပစ္စည်းတခါရဲရှုပ်မှာဆိုလို့တခါရဲပြောမယ်သမဏဘုတ်ဓာတ်ရဲ့ကြီးလားသူ့ရဲ့ကိုယ်စလဲလားကိုယ်စလဲဆိုတော့ဒီမဲ့အမပါဘူးဒီမှာဒီမဲ့အာမပါဘူးဒီမှာအာရောက်လာဒီမဲ့ညမရှိဘူးဒီမှာညရောက်လာနော်ကိုယ်စလဲနှမျိုးနော်ကာရီယကိုယ်စလဲလည်းရှိသလိုသရာလုံးလုံးပြောင်းကိုယ်စလဲလည်းပဲရှိတယ်နော်နေရကြတော့ဘောနေရဓာတ်ရိုက်မြင်ရသလားပြောင်းလာတာလေလားပြောင်းလာတာပဲဗျာနော်ကြည့်မယ်
သမနာဘာဝလို့ချိန်သွားပြီတဲ့သမနာကသမနာပါလေဗျာထူးနော်သမနာတော့သမနာပဲထူးထူးတာလေးတော့ရှိတယ်ဒီသမနာကပြူးပြူးမြင်တယ်ဟဲ့ဒီသမနာကြဒါတပည့်တော်တို့ရေးထားလို့လေဒါတကယ်ရှိတယ်မဟုတ်တာဒီမှာကြသမနာပြူးပြူးမြင်လားလေမြင်ပါဗျာအာဖြစ်နေတယ်နာကြီးကညာဖြစ်နေတယ်မပြုတ်ခင်ကိုရောက်လားမပြုတ်ခင်ကိုပြုပြီးနေတာကာရိယဒါလို့ဒီမှာလဲသမဏပဲဒီမှာပဲသမဏပဲဆိုပေမဲ့လို့ဒီမှာကြတော့ဘာအနေနဲ့ရှိပြီးတော့ကာရိယအနေနဲ့ရှိပြီးတော့ဒီမှာကြတော့ဘာအနေနဲ့ရှိသမဏကိုဒီလိုဖွင့်တယ်ဒါလုံးပြောင်းတာတော့မရှိဘူးဒါပေမဲ့လို့ဗာလေးပြောင်းလိုက်တယ်ကာရိယပြောင်းတပည့်တော်ရဲ့အစဉ်နဲ့ပြောနေဆိုရင်တာမင်ညကသမဏလို့ပြောင်းနေဆိုတော့ပဂတိပြောင်းလားပစ္စယပြောင်းလားအချက်ဆက်ပြောင်းလားနေရလားပါမပါလားပဂတိဟေတခါလေးပြောမယ်ဗျာပဂတိဆိုရင်ဘယ်ခန်းလဲဗျာဒီပဂတိကဒရေခန်းပေါ့ဗျာတခါလေးပြောမယ်ဟေ့ဒရေရဲ့ပဂတိချစ်တော့ဒရိနံပုဂ္ဂိုလ်ကာရိယပြောင်းလားသရာလုံးပြောင်းလားဟေ့ကာရိယပြောင်းတပည့်တော်ခုအစဉ်သွားနေတာဒီ1 2 3 4 5 6လို့သွားနေတာတပည့်တော်ပါဇက်က1 2 3 4 5 6လို့မပြောလည်းပဲအရှင်ဘုရားများကအဲ့ဒီနောက်ကိုလိုက်ပြီးတော့အော်တို့ဆရာသမား4ရောက်သွားပြီ5ရောက်သွားပြီ6ရောက်သွားပြီလို့သိနေရမယ်အဲ့ဒီတပည့်ကထိတ်တန့်ရောက်သွားမှာလေဆရာရှိကပြောတယ်ဆိုတော့လည်းတော့ငငင်းကြည့်နေအေးဆိုပါဦးလေဒီကုတော်စာချတာဟောက်တဲ့အတိုင်းပဲတဲ့ဆိုရင်တော့ဘယ်လိုလုပ်လုပ်တတ်မှာလဲနောက်ကထက်ချက်မှာလိုက်ခဲ့ရတာဒီစာဝါမှာဘာတစ်ချက်အရှင်ပြပြသတိပေးခြင်းလဲဉာဏ်ကိုဖွင့်ထားဘာလဲဉာဏ်ကိုဖွင့်ထားစိတ်အိုက်ကြီးနဲ့စာဝါမလာနဲ့စိတ်အိုက်ကြီးနဲ့စာဝါမလာနဲ့ခက်တီတီဒါကမရှိသွားပြီတပိတ်ပိုက်ပြီးခက်တီတီသွားတဲ့ဟာမျိုးမဟုတ်ဘူးဒါအိုက်ချိန်မဟုတ်ဘူးအဲ့ဒီချိန်ကြတော့ဟုတ်တယ်ခက်တီတီသွားအဲ့ဒီကြမှာစက်တီတီလုံးနေနဲ့ဒီလိုဘလို့လဲသူ့နေရာနဲ့သူနေပေါ့ဗျာတပည့်တော်ရှင်ဘုရားများသိပြီးတော့ပဲတပည့်တော်တခြားချိန်ဆိုလို့ရှိရင်အခုဒီစာသင်တန်းတစ်ပည့်တွေအတိတ်သမားတွေဆိုပိုးသိသွားတယ်ဒီဘုန်းကြီးရင်တော့ခက်တီတီပါသူ့เจ้าမို့လဲစာသင်ချိန်လေးရောက်တော့လူရှင်တော်ဒိန်းတော်နဲ့ရောက်လာသလားလို့ထင်ရတယ်ဟုတ်တယ်လေတရားချင်းပွားသွားတယ်လေရှင်းလားဟေးလူစရာချင်းနေအချိန်ခါပုဂ္ဂိုလ်နေရာဒေသကြည့်ပြီးတော့လှုပ်ရှားရုံးကန်နိုင်တဲ့စွမ်းရည်ရှိရတယ်ဗျာအမြဲတမ်းတသမတ်တိတို့ကြီးမသွားဘူးအဲကြောင့်တရားမရှိမှနေတဲ့ခက်တီတီလုံနေတဲ့ဟာကြီးကိုတပည့်တော်စာမှာမယူခဲ့နဲ့ပျော်ပျော်ရွှင်ရွှင်လေးနေမှာကိုလိုတို့ညံကပွင့်မှာပေါ့အဲ့လိုနဲ့ထိတ်ချုံပြီးတော့ဒီလိုတော့ဟောတော့မှာလို့ပါလေချင်းမဟောလိုက်မလဲအုံတော့ပြောလေမပွင့်တော့ဘူးညံတယ်လည်းမစင်းစားတော့ဘူးမပွင့်တော့ဘူးအဲ့ဒီကိုမပွင့်တာဘယ်လိုလုပ်ပွင့်မှာလဲအဲ့ဒီပုံကိုအတွက်ပညာရေးလေ့လာတဲ့အခါနှောင့်နှေးသွားတယ်ဒါကြောင့်ပျော်ပျော်ရွှင်ရွှင်လေးတက်ဒီเจ้าမော်တက်ကလေးကဘာမှပါမလာနဲ့အထူးသဖြင့်လောဘဒေါသမောဟတွေပါမလာနဲ့လောဘဒေါသမောဟမာနအာဂါဒအိတ်တာပစ္စရိယတွေပါလာလို့ကတော့ကိုလိုတို့ဉာဏ်ကတပည့်တော်ကကုသိုလ်နဲ့ရှင်တာကြီးကိုကုသိုလ်နဲ့ရှင်တဲ့ဉာဏ်ဝင်အောင်မရတော့စိတ်ကဘာလို့ဒီမှမသိပြီးတော့လည်းကောင်းတာဘယ်တော့မှမသိဘူးမကောင်းတာလည်းပဲပြီးတယ်မကောင်းတာဆိုတာဘာဖြစ်လဲသူများမကောင်းကြောင်းကိုကောင်းကြောင်းနဲ့ပြီးစိတ်ကခပ်ပြောနေခက်ရွှင်နေထပြီးတော့ဟာတာလို့ပြောတာမဟုတ်ဘူးပြောနေရွှင်နေဆိုပြီးထကတာတော့မလုံးနဲ့လေဆရာသမားအဲ့လိုကြတော့မကြောင်ဆိုင်ထင်းနေတယ်စိုးတာပဲကဲဟုတ်ပြီဒါဆိုတာမင်ညကိုတမနာနဲ့အခုရသွားပါပြီဗျာဒရိတ်ချစ်တော်လိန်ပုဂ္ဂိုလ်ဘာဒီကပြောင်းခင်းလို့ဘာတောင်းမနာလဲဟိဒါလည်းပြောလိုက်တော့ဘာတောင်းမနာဒုတိယနာမလိန်ကဗဒတောင်းမနာနာမနဲ့လိန်ကတူပေါ့တယ်
India Nama Lenga Pajadamana the Chaya Babi. Now say Dima Bashi, Dima Baya Bali, Bawa. Bagati Biangla, busy up Biangla. Busy up Biangla, no? Busy up Biangla. Shall no? Three, busy up Biangla. Three can do the Digavi, busy up Biangla, the Diga. Never chow your baby. Pralong Biangla, Kari up Biangla. Pralong Biangla, Trava Biang Dunya, Mata Ata Damana. That's all I know, Yavi. Three busy go. Go for a sister, the knees or a knee long beyond Donalan, Name beyond about the needle Surana. Adana, the Nisium do no. Name beyond Tali, the Nilu Sura, Cesara, the Nimobu, Nile, long beyond Dalo, the Nile Mobu. Name beyond the Nilu Sura. That's a Pisera down the Na, Bita Neta Dana. The last way, Yavi. Bosama, they were Bosacasaro, the lobby. Since I'm a son of the Chas in that children, the Sinza on the loss of Yam. Now we change out maybe a Dilove the Nangano for it, Dilove Bosacasaro, achievement token. Dilove South the Gale, Italian. The loss of Yam. Okay, Paul Bove, she wrote it. Now Jama the video of Barani, Alima, the Nelly, Sagato tap young, put the rose up, Paula Ome. Ông ta đi dùng mà sử dụng khay đi bảo nó khay được giờ vậy giờ nó ra rồi đấy ra đâu đâu ao bây giờ mình đi rồi từ từ vào đây số đây là dùng mua tỏi đi ê tụi mình nào bao nhiêu chưa được mà này đi But how down the pony, now they are little than a little bit. The Lord said, Pama Mati, the Manapoi, Chigolagon, Kamu Day, Chigolagon, Diwi Gray, Chigolagon, Naya, Pissy, Chigolagon. Hello, Sula. Pama will do Debbie, do dashing and duckling Jobila, Bissy, Jobila. Ara deep in the yen, but how down the pony, baby. Quella Chigolagon, I call it Yama, Debbie, we back, Ara Tavia, Nambo Ara Tavia. Rather than Pony Yavilai. Each Chigolagon, Quella Chigolagon, Quella Boy Chigolagon, Quella Jay Chigolagon, Quella Busy Chigolagon, Quella Weebay Chigolagon, Formula Rico and look tare. Puckness of common and the jackness of the layer. A little formula machine of Boguri Jalabane, Nakala, Nakala jet, Donga jet, Liga jet, the town lion. The town jet, I don't do about doing it, Sajan Sari Miarewa. The Tola Sajan Sari Miarewa, San Maru Adu, Sajan the Sa, Nezo them of the widow, the widow of Jalmian, Kalani, Mia Chief of what now. And Nezo them, Buddha and Masia, the Mandela Mayahu, Sajan Jalan Devil, Yao, go again. Each and 10 days, Sajan. How move Sajan? A Gideon of Gambuja. A Gideon has always that shape be a late. Aviatazi. Sin the Gona, sin the Gona, sin the Gona. Change it in the mouth. We said, I look at it. Now, Countess Savage, she get the child. Bob being with you. Passion, the car. Oh. We don't know the two drama in Malawi. I don't know, Maneso, Shansa, this article. She had Shansa, Hong Yard, and Basin. You do it, Komian. I see that you need a little child of home, and then say, Love of Sea. Now, go take the Dibu of the Mema Bass and Gila, Mama Dibu,
တောင်ကြီးသရုပ်ကတော့မကွဲဘူးဗျာတပည့်တော်တောင်ကြီးသရုပ်တော့မကွဲဘူးဗျာတောင်ကြီးအာဘောတော့တိတ်ပြီးတော့မကျွမ်းဘူးဗျာဟုတ်တယ်ဗာလေရှင်သိတကောင်အဲ့ဒီကလည်းတပည့်တော်ချက်လာရောတပည့်တော်စိတ်ထဲကွာငါထောင်ကလုပ်ပြီးခွာအဲ့ဒီလောက်ကိုတပည့်တော်ပြောတယ်ငါထောင်ကလုပ်ပြီးဘာထောင်လဲအာဂုံကြက်ရတဲ့ထောင်ကြီးကနေငါလွတ်လာပြီကွာငါဒီကရှိချအာဂုံလုံးဝကြက်စရာမလိုတော့ဘူးအဲ့ဒီလိုပြောကြအပြင်တစ်ချက်အရှင်ဘုရားတို့လမ်းစဉ်းစားမှာအာတို့ဘုန်းကြီးကအောင်စင်းအောင်မဆောင်တော့ပါလားဟုတ်တယ်အဲ့လိုစဉ်းစားမှာတပည့်တော်တို့လောကမှာဒီအသင်းစာမေးပွဲကလွဲရင်ကျန်တဲ့စာမေးပွဲအောင်စင်းဆောင်စရာမလိုဘူးခုတော့အဲ့လိုမဟုတ်ဘူးအောင်စင်းထွက်တယ်ဟေးစေးပြလာအပြည့်တယ်ဗျာမစိုးအောင်ဗျာအောင်စင်းထွက်လာဘာမှအခုကြတော့သူတို့ကဆရာမတို့ကြတော့အဲ့လိုမဟုတ်ဘူးရှုံးမယ်ဆိုလည်းရှုံးမယ်လုပ်နေတယ်အောင်မယ်ဆိုလည်းအောင်မယ်လုပ်နေတယ်ကို့ဘာလားအောင်စင်းထွက်ပြီးသားအသင်းစာမေးပွဲကလွဲလို့အသင်းစာမေးပွဲကတော့အဲ့လိုပြောလို့ရတဲ့စာမေးပွဲမဟုတ်လို့အသင်းစာမေးပွဲကလည်းအကုန်လုံးအဲ့ဒါငါထောင်ငါ့ကိုလွတ်ပြီကွာဒါကြောင့်စာကြတဲ့ဒီစာနည်းနည်းလေးအတန်းများမဟုတ်ဘူးနီးနဲ့ချစ်ကပ်နိုင်တဲ့ပုဂ္ဂိုလ်ကနေတယ်နီးနဲ့မချစ်ကပ်ပဲတဝက်ကြချင်းစီချစ်ကပ်တဲ့ပုဂ္ဂိုလ်အများကြီးဘယ်လိုဝက်ကြဝိရင်စာအုပ်ကိုပဲနှစ်အုပ်ကြီးရှိတယ်အထူကြီးနှုတ်အထူကြီးယူသွားမှာပေါ့ဒါကြီးဘယ်လိုရအောင်ကြက်နေမှာလဲဒါကြောင့်နောင်တို့ကြီးနီးစနစ်ကလေးကွက်လက်ဤအဖြစ်ကို၎င်းဆိုတာကိုနောင်တို့ကြီးကသုံးသွားပါတယ်ဒါဗရဒမနာဘောတိနောက်တနည်းဗရဒမနာဘောတိတေဟုတ်အခုဒီနေရာနဲ့တင်လို့မရဘူးတခြားနေရာကျတင်ပေးမယ်နှစ်နည်းဟောပေးမယ်လို့ သမဏဘောဝုသောဒါနနာဘဖြင့်နာမဉ္ဇဏသမဏဘောဤပြေကို၎င်းလေပြေသောနမောကိုဝိမြတ်သောကြောင့်ဒုတိယနာမသင်္ဃပရတံဝနနာယနာမဉ္ဇဏနေယပစ္စည်းဘောဓိန၌တတတိပြေကို၎င်းလေပစ္စည်းနကိုဝိမြတ်သောကြောင့်ပစ္စယတံဝနနာကဲဒီလိုအထတောင်နာပေါ်ဒီလေအထတောင်နာပေါ်ဒီကိုဒီလိုနှစ်နည်းတင်လာလေဘယ်လိုလဲဟိကွက်လက်ကိုဟောဒီဖြစ်ကို၎င်းပစ္စည်းပဲဖြစ်တော့ကွက်လက်နဲ့နိုင်တက်ဒီဖြစ်ကို၎င်းဒီတင်တာအခုဟာပစ္စည်းဖြစ်တဲ့အတွက်ကြောင့်အရှင်ဘုရားတော်တော်ကြီးကတက်တယ်ဆိုတဲ့စကားလုံးလေးသုံးလိုက်တယ်အဲ့ဒီလိုသုံးတဲ့အခါဘယ်လိုလဲတောင်းနေတပ္ပမှာရှိသောသရာတိတောင်းနာမှာရှိသောသရာဤအနတ်ကိုဟောတောင်းနာမှာရှိသောသရာဤအနတ်ကဘာတရိတ်လဲဘာဝတရိတ်မြန်မာလိုအဖြစ်ပေါ့ဗျာပါဠိလိုဘာဝတရိတ်ပေါ့ဗျာဒါကြောင့်နေရပစ္စည်းဤဘာဝတရိတ်နဲ့၌တခြားသည်ဖြစ်ကို၎င်းဒီပစ္စည်းဤနတ်ကိုဝိမြတ်သောကြောင့်ပစ္စယတတံဝနနာယင်းသာမညာဟုသောပုဂ္ဂိုလ်တမနတာဘာဝတာမညာဟုဘာဝတိဝဒနာပြောမိပြီကို၎င်းဘာဝတိဝဇနထပြုကြည်ရင်သူရှိမှကတ်ရှိနေသောပုဂ္ဂိုလ်ဘာထီဝိဘတ်တက်ပြီလားစထီဝိဘတ်တက်ပြီလေနောက်ကဘာဝလို့ကတ်ပြီလေဗျာဒါဘယ်လိုတင်လိုက်တာအရှင်ဗျာကဝိဇုခန်းကြမှာအဲ့ဒါဆက်ပြီးရှင်းသင်ပြမယ်ဘလို့ဆိုတော့မယ်ဟုတ်ပြီရှင်တာမညာသောပုဂ္ဂိုလ်တမနတာဘာဝတာမညာဟုဘာဝတိဝဒနာပြောမိပြီကို၎င်းဒေဝိယောဝိမြတ်သောကြောင့်ဝိဒနာနာဝနနာသာဝရဗျာတိဒေဝတိ ဘုဒ္ဓအနေနဲ့တတပစ္စည်းနေရပစ္စည်းများသည်လိမ်မြဲတယ်တဲ့ဘာလိမ်လဲဟိဟုတ်တယ်ဒါကြောင့်ပုဒ်ဒီနေဗနာဘုချတဲ့ကောင်လို့ချတယ်သာမင်ဉဏ်လို့ချတယ်တမနာဘာဝကြတော့ဘာဝကလည်းပဲလိမ်မြဲတာပဲဘာဝကဘူတဲ့ဘာပစ္စည်းလဲနာကြီးပစ္စည်းဘာပစ္စည်းလဲအာယိပစ္စည်းကဒုတိယနောဤသဘောအဟောသုံးနေတာခုကြတော့ပုံးနေချစ်လို့ဘလို့ရှိပေရှိများတော်လဲတာမင်ဉဏ်ကြတော့နေရပစ္စည်းဖြစ်လို့ဘာလိမ်နဲ့လှုပ်ချပေးရတယ်သူမူရင်ပုတ်ရဲ့စကားကိုနားထောင်ရတာပေါ့မူရင်တရားရဲ့စကားကိုနားထောင်ရတာပေါ့သူတို့ချင်းလာပြီးတော့ဘာဝေါ်လို့ရှိလို့တာမင်ညောလို့လာပြီးမလုပ်တာနဲ့နေရပစ္စည်းကြောင့်နေရပစ္စည်းစကားနားထောင်ရတယ်ဟိုကောင်ကြတော့နပစ္စည်းဘာဝမှာတက်တာတော့နရဲ့စကားကိုနားထောင်ရတယ်ဒီဘက်ကကောင်ကြတော့နေရရဲ့စကားကိုနားထောင်ရတယ်တတပစ္စည်းနေရပစ္စည်းရှိရင်နဘုတ်လေးတာပစ္စည်းရှိခဲ့မယ်ဆိုရင်ဘာလေးလဲဒါရှင်များတို့ကောင်းတယ်ခဏခဏထည့်ပေးနေရမယ်တာဝန်ရှိလို့ပါဗျာနော်မှန်တယ်နောက်ကြီးမှန်းသွားပြီနော်ရှင်ပုဂ္ဂိုလ်တမနတဘာဝရှင်တာမြန်သောပုဂ္ဂိုလ်
တနေရာသွားမယ်ဟဲ့အထာရစာမျက်နှာ80နဲ့3ထင်ပါရဲ့အထာရစာမျက်နှာ83ထင်ပါရဲ့83ဘောဘူးဒါဆိုတော့80နဲ့9 80ဘောမဟုတ်ဘူးဒါဆိုရင်တော့80နဲ့1ဟုတ်ပြီပါအဲ့ဒါမှမှားကြည့်လိုက်တော့90နဲ့8ရှိမှာပေါ့အဲ့ဒါဆိုတော့90နဲ့8 sorry 89နဲ့98မှာဆရာမတော့ sorry တပည့်မှာတော့ဒီတော့ဟာတော့ဘောကောင်းနေဆရာဒုတိယစာပိုက်လေကောင်မစာပိုက်ပြနှစ်ကြောင်းမြောက်မှာရှိတယ်ဗျာအဘိညာတိအဘိညာယအဓိကေနညာနေနမြတ်တော်တိအထောတွေ့လားဟဲ့မှန်ပါအေးစလုံးမဲလေးနဲ့ရေးထားအနီကိုနှိပ်ဟောဝါကြီးလည်းသိပြီးအောင်မယ်လိုက်တော့ပြုတ်ပြင်းတယ်လိုက်ပိတ်သွားတယ် Then make that. No shit. Sorry. See, I'm not. Forget that. Then bait. Phát lại báo gì? Nhà đi Bên nhà ya đi kỳ na nhà ni na nhé đào đi thôi bên nhà đi bên nhà ya nhau nhà này nó là chỉ này nó đi cái nào nhà này nó nhất là đi thôi đó số bán nó bán trên này đấy vợ chồng nó bán trên này đấy vợ chồng nó khu trên này đấy cho Prama vợ chồng của sao bị rồi đi làm đấy tuy vợ chồng nó cho mà đi làm Prama vợ chồng của sao bị chi khắc vào mà sưu ở đâu để người ta nó vì nhà bia trên đó đâu mà đi hà liu khăn áo chết tham đi rồi thì đây yo mi lại thà hà rồi đó từ phải vào to thì đóng thì không thì đi sắp thì rồi đó thì đến đó là màu đâu ta về đi lại bảo nó về nhà đi về nhà ya về chi hết tao đi đó bắt đầu nào phải là gì về nhà
yaga dangana daya pun asal dua pun lain Namun itu pada mana aku tak sebelum biang tua di ya siapa biang tua deh ya ni tu lagi begitu bisa ya biasa ni ya pamaba biang ni tu pamaba biang ni tu di mana papi tu di mana bau bau di mana pada ni di mana bau ni Rasa tu ni yang ni tu mesti ulai dan ni dapat betul semua lo, sulit dan tidak apa. Cái đi khẩn đó, ông hen đi là cái về đi là chỉ có tôi để đâu bị mà ya, không để xem mà vậy, chỉ về chết là cổ về, chỉ về chết rồi đó, cô xây thế, sang đó biết gì là đi cả, ha, để nhà này, cái người này chuyên biểu đồ này gì mà, sa cha ya vậy, phải là cao lên, ấy chỉ về chết rồi, sa cha thì này, sang đó đi rồi biết ya. Càng công thông mà rồi về lý bình nhà ye, ban bố mù ya, khu bảy phanh lý đi bà lý đi bỏ lại đó anh này, tôi biết rồi, ông lấy cái này sang tiền quên ya đó, mình đi ăn đợt đi lên bà rồi, cô cô ăn đợt đi lên tùy đi, xong mà bây giờ vài hôm đi ra đợt đi đó xong ấy, xuống cả, mình đi toa thì mình lưu về đây, cô tất cả là nhà lên Tân anh lâu mà xí để cô cho bố đồng này là gì Tân anh lâu mà xí để từ bên mình sang về bên đây ra đây ta chẳng tôi tôi lên từ đó xem bia mẹ tao thì xí để đi hôm nay anh đi cũng luôn đi biết là bia biết là bà nhà cũng có biết để số số luôn nhiều bốn tôi cũng biết để số nào để biết để có đủ để mua bu online mà cô đi để bà đủ sẽ mà chỉ về bi lúc đi đi bà đã rồi từ lên đi thay bi để có mày đang đi ta bà số hay Yang số báo hả? Dan wo ne ta ba ma shi da bya shi da ma bya la ma shi da bya la ma shi da bya ni yan bheမျိုးပေးထားလဲ2မျိုးလုံးနဲ့ဆိုင်လားဆိုင်ပါတစ်မျိုးနဲ့ပဲဆိုင်တယ်တောင်းနေတတ်ပါမရှိတာပြတတိတလောဘသမက်ကျပြောဟိတောင်းနေတတ်ပါမရှိတာပြတတိတလောဘသမက်ကျအဲ့ဒီနိယနဲ့မှာပထမအဆုံးကတော့တတိတတဲ့တောင်းနေတတ်ပါမှာမရှိတဲ့ပုဂ္ဂိုလ်တဏှာကအရှိထားပြီးတော့ဖွင့်ရပရမတ္တိပါလေဟိတတိဒါကတော့ဒါနိယအလိုရဗျာတပည့်တော်တို့ရဲ့အလိုဆိုတော့တရိပ်ဆိုတာမရှိတာပြတာမဟုတ်ဘူးရှိပြီးသားကိုပြောင်းပြတပည့်တော်တို့အလိုကလေစာပေမာလာတော်နိပညာနဲ့တပည့်တော်တို့သင်လိုက်တော်နိပညာနည်းနည်းလေးတချို့နေရာမှာကွာကောင်းကွာနိုင်တယ်သူတို့ရည်ရွယ်ချက်ချင်းတော့တူတူပဲဒါလေးသိတာနော်ဒါကတော့ဒါစာပေကလာတာပဲဆိုတော့အင်္ဂလိပ်စာသင်တော့လေဒီလိုပါပဲတောင်ကြီးကတပည့်တောင်ကြီးဆိုတန်းချောင်းတွေပါလေမှာသူတို့ကတက်ပြီးသားတပည့်တွေကဟာတပည့်တို့ဆရာမတွေသင်တော့ကဒီလိုမဟုတ်ဘူးတဲ့ဘုန်းကြီးစီသင်တော့ကြတော့ဒီလိုတဲ့ဟောဒီလိုဖြစ်တယ်နော်အတူတူပဲလို့နီးချင်းတော့ပါတယ်ပြောပုံပြောဟန်ပြောနီးချင်းတော့ပါတယ်ဒိဗေယူစားချင်းတော့တူတူပါပဲလို့ဒီလိုလေးပြောပါတယ်တတိတလည်းထားတော့ဗျာသူတို့တတိတဆိုတော့ပြောလို့တတိတလိုက်တောင်းနေတော့မရှိတာဗျာတတိတနောက်တစ်ခုပါလေလောဘသမက်ကျန်လို့ပြောရတယ်သူလာတာပေါ့ဗျာတောင်းနေတော့မရှိတာဗျာတတိတလောဘသမက်ကျန်ဒါကနိယံကလာတာအဲ့ဒီနိယံရဲ့အယူဆကိုတပိတော့ကဒီလိုလေးပြောင်းလိုက်မယ်တောင်းနေတော့မရှိတာဗျာတတိတလောဘသမက်ကျန်
လောဘကိုဧကတိတ်ပြုထားတာနှစ်ခုကိုတစ်ခုပြုထားဒီနေရာမှာလောဘနှစ်ခုဒါကြောင့်တောင်လေတဘမရှိတာပြတတိတအစီမဲလို့နိယံလဲဆိုတဲ့အခါစိတ်ကလေးအာယုလေးကလောဘတခါရဲ့ပြီးပါပါလေလောဘတစ်ပတ်တည်းလောဘဘယ်နှခါပြုထားလို့လောဘနှစ်ခုကိုဧကတိတ်တစ်ခါနဲ့ပေါင်းပြီးတော့ပြုထားတဲ့အတွက်ကြောင့်ရှင်းတစ်ခါလောဘတစ်ခုရှိတယ်နောက်လောဘကသမတ်နဲ့တွေ့တဲ့လောဘဒါဆိုရင်ဒီနိယံလိုရဘယ်နှခုလဲသုံးခုတောင်လေတဘမှာရှိတဲ့မရှိတဲ့ပုဂ္ဂိုလ်တဏှာကအရှိထားပြီးတော့ဖွင့်ရင်နံပါတ်1ဒရိတ်လည်းပဲဖြစ်တတ်တယ်နံပါတ်2ရိုးရိုးကြည်တာလည်းဖြစ်တတ်တယ်တဲ့နံပါတ်3လောဘသမတ်လည်းဖြစ်တတ်တယ်ဘယ်နှမျိုးဖြစ်တယ်3မျိုးနိယံရနိယံရက2မျိုးဒီတစ်မျိုးကတပည့်တော်ကျန်တာနိယံမှာဒရိတ်ကိုထည့်တယ်တပည့်တော်ကတော့တပည့်တော်တို့နီးစနစ်အရာကဒရိတ်ကိုမထည့်လည်းပဲရတယ်ထားတော့ဘာပဲဖြစ်ဖြစ်အမှခုပြောနေတာကအလဲတစ်မျိုးကပါလေကြီးရိုးရိုးကြည်လောဘအဘိညာကိုကြည့်လိုက်ဟိဒရိတ်ဟုတ်လားဟုတ်ပါဗျာအဘိညာကိုကြည့်လိုက်ဟိတမတ်ဟုတ်လားဟုတ်ပါဗျာဟောတမတ်လည်းမဟုတ်တော့ဘူးဒရိတ်လည်းမဟုတ်တော့ဘာကြောင့်တမတ်မဟုတ်တာလဲနောက်နောက်ကျမှပြီးတော့လည်းတစ်ခါပြန်ပြောမယ်ကုသိုလ်တွေတော့ပဲထားဒါဆိုဘာပဲကျန်တော့လဲဟုတ်ပါရိုးရိုးကြည်ခေါ်တယ်ဘာလဲရိုးရိုးကြည်ဒါကြောင့်အဘိညာရတာဘာဖြစ်တာလဲဆိုရင်အဘိညာဆိုတဲ့တောင်တွေတက်ပါမှာရတရာကြည်နေသည်အဖြစ်ကို၎င်းလို့ပြောတယ်ရိုးရိုးကြည်ဘာကြည်လဲရိုးရိုးကြည်ရတရာကိုချေးထားပြီးတော့အဘိညာလို့ရုပ်ပြီးနေတယ်တဲ့အဲ့ဒါမျိုးကြရင်တော့ရုပ်ပြီးပုံအဓိပ္ပာယ်ကိုဖွင့်ပြတော့ကြောင့်ဘာဝဋ္ဌတောင်းတနာလေးထည့်ရတယ်တခြားဘယ်ထဲမှာထည့်လို့မရအောင်ထည့်ခြင်းထည့်ဆိုရင်တပည့်တော်တို့ဒီဒါကိတ်ပုတ်ဖြစ်တဲ့အတွက်ကြောင့်ကိတ်ထဲမှာထည့်ရမယ်ကိတ်မှာထည့်เสียဘယ်နှခုရှိနှစ်ခုဓာတ်ရယ်ပစ္စည်းရယ်ဓာတ်နဲ့ဆိုင်ကမဆိုင်ဘူးဘာနဲ့ဆိုင်လဲပစ္စည်းရှင်းလားဟဲ့ပစ္စည်းနဲ့ပဲဆိုင်တယ်ဒါဆိုလို့ရှိရင်ရပစ္စည်းဖြစ်ကို၎င်းဆိုတော့အဘိညာတာရပစ္စည်းဖြစ်မယ်ထင်လားမှန်ပါဗျာရပစ္စည်းလည်းမဟုတ်ဘူးထည့်ခြင်းထည့်ရင်တစ်ထည့်ထည့်လို့မရတော့ဘူးကိတ်ရယ်ပစ္စည်းတွေထည့်ရတော့မယ်ပစ္စည်းတွေထည့်ရင်ဘာပစ္စည်းလို့ကျန်ရမယ်အခုဒီနေရာနဲ့ကြာတော့ရပစ္စည်းလည်းပဲစင်ပြေလားဟိပြေပါဗျာရပစ္စည်းမဟုတ်ဘူးရပစ္စည်းမဟုတ်တာနောက်ကြာတော့ပို့ပြီးရှင်းသွားလိမ့်မယ်အခုလိုဆိုရပစ္စည်းလုံးဝမဖြစ်နိုင်ဘူးဒါဆိုပစ္စည်းတွေထည့်လို့မရဘူးထည့်မယ်ဆိုရင်ကိတ်ထဲထည့်ရမယ်ကိတ်ထဲမှာလည်းပဲပစ္စည်းတွေထည့်ရမယ်အခုပစ္စည်းကလည်းလက်မခံဘူးဆိုတော့ရှင်းလားပစ္စည်းကလည်းလက်မခံဘူးဆိုတော့လက်ခံတဲ့ထဲပြုလို့မသွားမှာလားသွားမှာလားသွားပါဗျာအလွတ်သုံးကံနဲ့သွားမှာပေါ့နံပါတ်1ရကောက်ဖြစ်နိုင်လားဖြစ်နိုင်ပါဗျာနံပါတ်2ပရိယေဖြစ်နိုင်လားဖြစ်နိုင်ပါဗျာမဖြစ်နိုင်ဘူးလေဘာပဲကျန်တော့ဟုတ်ပါဗျာဒါဆိုဘယ်ထဲမှာထည့်မရရဲ့ဘယ်ထဲကိုပြေးတော့ဟုတ်ပါဗျာရှင်းလားတေချာပြုဆိုင်ခါရုပ်ပြီးပုံတိတ်ပဲကိုပြပြတော့ကြောင့်ဘာဝဋ္ဌတောင်းတနာမောင်ကြီးလုပ်လိုက်ပါဦးဘိညာရဟုသောတောင်းတနာပတ်ဖြစ်ဘိညာရဟုသောတောင်းတနာပတ်ဖြစ်ဘိညာနာရတာခြင်းဒီပြေပေါ်၎င်းရုပ်ပြီးပုံတိတ်ပဲကိုပြပြတော့ကြောင့်ဘာဝဋ္ဌတောင်းတနာထံလာစရာတိတိပါတိအားလုံးဆိုဟိဘိညာရဟုသောတောင်းတနာပတ်ဖြစ်ဘိညာနာချက်ထဲပေါ်တာပြတော့ငမောကြီးတို့၎င်းတက်နေတော့ဘူးပေါ့နော်ကြည်နေသည့်အဖြစ်ကိုအထာလာဆရာသိစေပါသည်ရုပ်ပြီးပုံတိတ်တယ်ကိုပြပြတော့ကြောင့်ဘာဝဋ္ဌတောင်းတနာနှစ်ချက်မှအထက်ဆိုရင်၎င်းထည့်မယ်တစ်ချက်ထဲဆိုရင်၎င်းမထည့်နဲ့အားလုံးဆိုပဲဘိညာရဟုသောဘိညာရဟုသောတောင်းတနာဆက်ဖြင့်ဘိညာဖွင့်ပြဘာဝဋ္ဌရဲ့တရုပ်ပေါ်အောင်အဓိပ္ပာယ်ဆိုတဲ့စကားလုံးလေးနောက်နာထည့်ပြရတယ်ရုပ်ပြီးဘုံကိုဖွင့်ပြတော့ကြောင့်အဲ့လိုမဆိုပါဘူးရုပ်ပြီးဘုံအဓိပ္ပာယ်ကိုဖွင့်ပြတော့ကြောင့်ဘာဝဋ္ဌတောင်းတာသူ့နာမည်လေးပါတယ်တောင်းတနာအမည်
ရှင်းမှာသူ့ရဲ့အကြောင်းပြနာမည်ဟောပုတ်နုထနာမည်ဟောပုတ်ကအကြောင်းပြတောင်းရင်မူရင်းပုတ်ကိုဘာပြန်ရတယ်ဘာသာပြန်ရတယ်မြန်မာပြန်ရတယ်ဘာဝရဲ့ဘာသာပြန်ကအတိတ်တွေမှတ်ထားနော်ဒီမှာဘာဝရဲ့ဘာသာပြန်ကဘာလဲအတိတ်ဒါကြောင့်တပည့်တော်တို့ရဲ့ဓမ္မဗီဒီဆိုတော်ဘုရားကြီးကဘာဝဋ္ဌဆိုင်အောင်စာကြည့်ရတယ်ကွာစာကြည့်တယ်ဆိုတာစာရင်ဆုံးမနေစေနဲ့ကွာအတိတ်တွေအယူဆတွေတက်ရအောင်နောက်ွယ်ကလာတဲ့အတိတ်တွေထိတက်ရအောင်စာကြည့်ရတယ်ဆိုတာဒါကိုပြောတာပဲဘာဝဋ္ဌဆိုင်သတော်ဘုရားကြီးကတလို့ပြောတဲ့အခါကျတော့အကယ်၍များတပည့်တော်တို့တွေကဉာဏ်ကျင်းခဲ့မယ်ဆိုရင်အမြင်ကျင်းခဲ့မယ်ဆိုရင်ဟာကွာဘာဝဋ္ဌဘာဆိုင်တော့အတိတ်ပါယထာမှာအတိတ်ပဲပေါ့ဟာတို့ကြောက်ဘူးလားတရထာဟောဟာရထာအတိတ်ပါယထာဆိုပဲတို့ကြောက်ဘူးပါလေကွာဘာဝဋ္ဌကြောက်ဘူးပါဘူးအမြင်ကျင်းလာရင်သူများကိုအပြစ်ရှာရတာပဲအဲ့ဒါမှတ်တာနော်အမြင်ကျေတာနဲ့တကယ်နဲ့ကိုယ့်ကိုယ်ကိုပဲအပြစ်ရှာတယ်ကိုယ်ချွေးချက်ကိုပဲကိုယ်ကြည့်လာတယ်အမြင်ကျေတဲ့လူကအမြင်ကျင်းလာလေလေသူများကိုအပြစ်ရှာနေတယ်အမြင်ကျဲလာလေလေကိုယ့်ကိုယ်ကိုအပြစ်ရှာနေတယ်သူများအပြစ်မကြည့်တော့တကယ်လို့လည်းဖြစ်ခဲ့မှာပေါ့အခုကျတော့ရှင်ပြည့်တဲ့သဘောပေါက်သွားပြီတပည့်တော်တို့ဘယ်ခန်းမှာလဲအာဘောတောင်းတနာခန်းမှာဘာဝဋ္ဌဆိုတာဘာဖြစ်လဲဒိဋ္ဌိပွင့်ပြဘာဝဋ္ဌဒါကြောင့်တပည့်တော်တို့ဆိုတော့ဘုရားကြီးကဒါကိုယူရပြီးပြောတာဒိဋ္ဌိဆက်အောင်စာကိုကြည့်ရတယ်ဒါကိုပြောတာဒိဋ္ဌိပွင့်ပြဘာဝဋ္ဌဒီကလာတာပေါ့ဗျာပြီးစေဒါကြောင့်အဓိပ္ပာယ်လေးပါရတယ်ဗျာယုံပြီးဘုံအဓိပ္ပာယ်ကိုဖွင့်ပြတော့ကြောင့်ဒီလိုလေးပါတယ်ဗျာယုံပြီးဘုံကိုဖွင့်ပြတော့ကြောင့်အဲ့လိုတွေမရအောင်နော်ပြီးစေဒါဆိုအဘိညာကိုအဘိညာရနဲ့မပြီးသွားလားပြီးသွားလိုက်ပြီးသွားပါဗျာပြီးသွားပြီရှင်းစပြီလေးလာမယ်ဟဲ့အဓိကေနာညာနေနာမြတ်တော်ပြီအထောအဟောင်းသမားတွေမတ်ပါအတိတ်သမားတွေကြီးတောင်းနေတတ်ပါတောင်းနာဖွဲ့ပြပါအဟောင်းသမားတွေပါဆိုတော့သူလန့်တော့ပါလေသိလန့်เสียဘူးဟောတော့ပါပဲအဖွင့်ခံပုတ်တီတောင်းနေတတ်ပါဘု து ကိုဖွင့်တာလေလို့စဉ်းစားလိုက်အဲကိုဆိုတဲ့ရှင်းမှာရှိတဲ့ကောင်ဒီတောင်းနေတတ်ပါပဲလောက်ပါကျေလေးလောက်ပါဟုတ်တယ်လေမှန်းနေပြီဟောမှန်လို့ကျေခိုင်းတာပါမှားရင်လည်းအကျေမခိုင်းပါဘူးဩမှန်တဲ့အတွက်ကြောင့်ကျေလေးဆိုလိုက်ဟေးအဘိညာလားအဘိညာရလားအဘိညာအဘိညာနဲ့ဘိညာရကဲနောင်တော်ကြီးတွေကလည်းပြောပြလိုက်ဟေးအားလုံးဟေးနောင်တော်ကြီးများအားလုံးအမတော်များအားလုံးပြောပြလိုက်ဟေးဒါနေသမတန်ခါခွဲဆိုင်ဘိညာရတော်နေတာပါအတိကေနာနေနာရေဝါကတောင်းနာအဘိညာရခါဗါလေတော်နေတာပါဒီကိနာဒီကိနာနေနာရေဝါကတောင်းနာဒါလေးပြောတော့ပါလေရှင်းမှနည်းနည်းလေးပြောပြီးပြီတို့တော့ဒီမှာတော့ special ပြောတော့မယ်မူရင်းကလည်းလို့ဟဲ့အဘိညာကိုဘိညာယအဘိညာယကိုဒီကိနာညာနေနာညတဝါဣတိအထောကစကားပြည့်ပြည့်ချောမောအောင်ဖြစ်တဲ့ဖြစ်ဆွဲဖို့ခေါ်တယ်သူဒီတောင်းနေတဲ့တောင်းတာလေမပါဘူးတချို့တွေပဲခြားတော့မဆိုပြောတယ်တချို့တွေပဲကြတော့ဒီကိနာညာနေနာညတဝါကတောင်းနေတာပါဣတိအထောကတောင်းတာအထောကတောင်းတာတို့ကလည်းတချို့တွေပဲခြားတချို့တွေမှာအဲ့လိုလည်းရှိတဲ့တည်တယ်အဲ့လိုမဟုတ်ဘူးဣတိအထောဒီစကားပြည့်ပြည့်ချောမောအောင်ထဲ့တဲ့စကားပြည့်ပြည့်ချောမောင်းဒီလေးဆရာသမားပြောချင်တာကတော့ဒီလောက်ပါပဲကွာအဲ့ဒါပါလေစကားပြည့်ပြည့်ချောမောင်းတော့ကနေပြီးတော့အထက်ပြလိုက်တာအဆုံးတက်ပြလိုက်တာဒီတိုင်းနဲ့
ဆရာမလည်းပြီးရောဘာမှလည်းစကားပြချုံမောဘာမှလည်းမလုပ်ဘူးဒီတိုင်းနေရေတွေးကောက်တောင်းတယ်အောက်ကပြန်မှာလားထိုင်နေရမှာလားဟုတ်လားပြချုံမောတော့ထည့်ပြလိုက်တာဒါပဲကွာတဲ့ဒါအပညာရဲ့အညက်ပဲကွာဒီလိုပြောလိုက်တဲ့သဘောပဲအဲဒါသူဒီတောင်းနေတာတောင်းတယ်မပါဘူးအဲဒါသူ့ကိုဖြုတ်လိုက်အခုတကယ်လည်းဖြုတ်လိုက်ပါတယ်အပညာကိုအပညာရဖို့ကထပ်ပြီးတော့ဒီပညာရနေတာတဲ့တော့ဒါကြောင့်အပညာရသည်အပညာကိုထောက်လိုက်တဲ့အခါဘာဖြစ်ပင်ဖြစ်ခဲ့냐တော့လေနောင်နာနော်အဓိကိနညာနိနညက်တော်ကိုထောက်လိုက်တော့ဘာပြန်ဖြစ်သွားနောင်နေပါပါဒါတပြီးတော့တောက်လျှောက်မိနေကြမြေပုံပေးရမှာလေအရှင်ဘုရားတို့ကိုထောက်ရင်တပြီးတော့ပါလေဆရာတပည့်တော်ရဲ့မဟာနာယကဆရာတော်ဘုရားကြီး၄ပါးတပည့်တော်ရဲ့နောင်တော်ကြီးများကိုထောက်လိုက်တော့တပည့်တော်ကပါတယ်ဟောဆရာဆိုတာလေဟောတပည့်အဲ့လိုမလုံးနဲ့လေဆရာသမားပဲလုပ်လေဟောဆရာဆိုတာလေတပည့်ဆိုတာလေဆရာမလုံးနဲ့လေဆရာဆိုတာလေဆရာသမားပဲဆရာသမားလေဆရာဟုတ်ဘူးဦးတတိလာလို့ပြောအဲ့လိုကြောင့်လည်းနာမည်ခေါ်လို့မကောင်းလို့လေဆရာသမားလို့လုပ်လိုက်လေဆရာဆိုတာလေဆရာသမားတပည့်ဆိုတော့လေဆရာသမားဟိုဆရာကလာတဲ့ဆရာသမားမဟုတ်ဘူးနော်ရောကုန်ပဲပရိုနောင်နန်စားလေတပည့်တော်ရဲ့နန်စားလေဒုက္ခပါပဲသူ့ဘောဘွဲတာခေါ်လိုက်တော့သူ့တော့နာမည်တာခေါ်လိုက်တော့ဦးလေးတော့တက်ခေါ်ဆရာဆိုတာလေဆရာသမားနာမည်မကောင်းဘူးတရားလေးပါရောမကောင်းတဲ့ရောက်ပါတယ်ဆရာသမားပဲတပည့်ဆိုတာလေဆရာသမားတို့တော့ဘာတော့กว่าလေထောက်စားရှုထောင်ရှင်းလားဟာကြည့်ပါဦးကေဓမ္မစရိယတဲ့တက်ရင်းနဲ့ဟိုတနေ့တော့အရှင်ဘုရားများတပည့်တော်ကလေဟိုသုံးတဲ့ကြောင်းလေဘောဆုံးတဲ့အဓိပတိမင်းဆိုတာအဘိဓိတမင်းဆိုတာအဓိပတိမင်းစုဘောမှာအရှင်ဘုရားများဆရာကမမဘူးလားမောက်လားအရှင်ဘုရားများတာမဏေလုပ်ခဲ့စဉ်ကာလမှာအရှင်ဘုရားများဗုဒ္ဓရဲ့ဓမ္မတွေတိုက်ရဲ့ထိတွေ့ဝင်ရနေပါတဲ့နဲ့ဘာလို့များဒီလိုစိတ်ရိုက်နေဝင်လာလဲဘာညာတို့ကမမဘူးလားမောက်လားအခုဆိုရင်ဗုဒ္ဓစာပေတောင်မဟုတ်ဖ ೇನೆ ဟုတ်လားဗျာဗုဒ္ဓစာပေကိုတဆင့်လေးလာတဲ့ဂျားကန်လေးပဲရှိသေးတယ်တပည့်တော်တို့လိုက်နာစရာအချက်တွေမတွေ့ဘူးလားတွေ့လားတွေ့ပါဗျာဘာဝုထစိုက်အောင်စာပေလေးလာဆိုတာအဲ့ဒါပြောတာဆရာတော်ကတော့ဆိုနားလဲသွားပြီတို့ဆရာဒီလိုဆရာဟာရှင်းလားတို့နှိတ်ခွခြင်းလို့ပြောနေတာမဟုတ်ဘူးဟာဒီလိုဆရာဟာဟိုတနေ့တော့မှများတပည့်တော်ဘာလဲမကင်းရမကင်းချောင်းလေးတွေ့တယ်ဘူးလားမကင်းအောင်လေးလေဗရေကြီးလေမကင်းအောင်ချောင်းလေသူကလာဆိုပြီးတော့မေ့သွားပြီဇာနန္ဒပုဂ္ဂလောခေါ်ကျင်တာကပုဂ္ဂလောခေါ်ကျင်တာပဲတို့တော့ဇာနန္ဒကြီးဒီတိုင်းဖြုတ်ခဲ့လို့ကလည်းမကောင်းဘူးမရတော့ဘူးလေရတော့ရပါလေမကောင်းဘူးလေမသိဘူးလေပေးကျင်တာကတော့ဒီဘက်ကကျွေးကျင်တာကတော့ဒီဘက်ကသူကျွေးကျင်တာပဲဒါပေမဲ့ဒီဘက်ကလည်းငန်းတိုင်းနဲ့ပြောနေတော့ခြားတော့ကလေးရမဟုတ်ဘူးဒီဟောဒီပြန်ရဖုံးလားရပြီမင်းကြောင့်ပြုတ်တာရှိမှာပြုတ်လာမင်းနေတော့ငါတို့ငိုချင်းတယ်ငါတို့သိချင်းတယ်ရှင်းချင်းတယ်မသိမရှင်းဖြစ်ချင်းတယ်သုံးသွားပြီဒုက္ခပါပဲအခုလည်းတပည့်တော်တို့ရှုထောင့်ကိုကြည့်တတ်တဲ့ပုဂ္ဂိုလ်များကြည့်ပါဦးလေဘယ်တော့စိတ်ချမ်းသာစရာကောင်းတယ်ရှုထောင့်ကိုဘဝကိုကိုမမေ့တော့ဘူးအဲ့လိုဆိုလို့ရှိရင်တပည့်တော်မှန်တက်တော့မှာငါဆရာပဲကိုယ့်ကိုယ်တပည့်တော်ကိုမထင်ဘူးငါဆရာပဲဟေးတိတိလာကွာမှန်တက်တော့အခုကျတော့တပည့်တော်ရဲ့အထက်မှာဘာလို့ရှိသေးလဲပြီးတော့မှန်တက်တော့ဘူးပြီးတော့မှန်တက်တော့ဘူးအဲ့လိုမျိုးငါအထက်မှာသူမရှိဘူးကွာငါဆရာပဲကွာအလုပ်ကျင်းတာပဲနဲ့ဒါလေးဖြစ်တော့မှာပေါ့ဗုဒ္ဓစာပေဓာတ်ရိုက်တောင်မဟုတ်သေးဘူးဗုဒ္ဓစာပေကိုလေ့လာဖို့တစ်ဆင့်ခံလေးရှိသေးတယ်ပြီးလို့လိုက်နာကျင့်သုံးလို့ရတဲ့အချက်တွေအများကြီးတယ်ဟုတ်ပြီအဘိညာရသည်အဘိညာကိုထောက်လိုက်တဲ့အခါတောင်းနာဖြစ်ပင်ဖြစ်냐တော့လေအဓိကရဏနဲ့ညက်တော်ကိုထောက်လိုက်တဲ့အခါသူဒီပင်ဘာတက်ပါပြန်ဖြစ်သွားပြောနေစကားပြောချင်တယ်ဆက်ပြီးတော့သွားရအောင်ဟိုမှာလည်းပဲကင်မရာမင်းကလည်းမငြိမ်မသက်ဖြစ်နေပြီဆက်ပြီးသွားမှရတော့မသွားလို့လည်းမရတော့ဘူးကဲဟုတ်ပြီစလိုက်အောင်ဟေ့စလိုက်အောင်ဟေ့ဓာတ်ရိုက်ဖွင့်တော့တောင်းနေတာတောင်းလာတော့ကွဲတော့ပြီနော်နံပါတ်2ရောက်တော့ပြီဓာတ်ရိုက်ဖွင့်တောင်းတာဆက်သွယ်ဖွင့်တောင်းတာခွဲပြီးတောင်းတာဆိုတာဒီဘက်မှာရှိတာခွဲလိုက်တော့ဟေ့ဓာတ်ရိုက်ဖွင့်ဆက်သွယ်ဖွင့်လေ
လို့ဝင်တယ်ဗျာညာနေနာနဲ့ဆိုင်သေးဦးလေအဘိကိုဘယ်လိုဝင်လဲညာနေနာမဆိုင်သေးဦးတော့အဘိကိုဘယ်လိုဝင်လဲညာရကိုဘယ်လိုဝင်လဲဒီလိုလေးတော့ပါဗျာဒီလိုလေးတော့ပါဗျာရောပြောရင်တော့မှန်တယ်အဘိကိုညာရကိုဒါရောပြောတာနော်အဲ့ဒီအဘိကိုဖွင့်တဲ့အဓိကိနာညာနေနာကိုထပ်ခွဲလိုက်မယ်ဘသူကလုံးဝထိုင်ရဘသူကနောက်ကြမှာပွားလားနောက်ကြမှာပွားလားဒီကောင်လုံးဝထိုင်ရနော်အဘိကိုအဓိကလို့ထိုင်ရခွင့်အဲ့ဒီအဲ့လိုပြောရင်ပေါ်ကုန်တော့မှာနော်ထားတော့ဆိုတော့ပြီးဒါဆိုအဘိကိုအဓိကိနာညာနေနာဒီကောင်ကထိုင်ရဒီကောင်ကဆက်သွဲလို့ခဏလေးထားညာရကိုဆိုလေရက်တော်ခွဲလိုက်ပြီးအဘိကနေစားလိုက်ကြအောင်ညာနေနာနဲ့ကြည့်ရင်ရှုပ်ကူမဓာတ်ရိုက်နဲ့ကြည့်မှာပရိုလို့ရှင်းမှာဒါကြောင့်ဆရာပါကဓာတ်ရိုက်ဝင်ဆက်တော်ဝင်ဆိုတာခွဲပေးတာအဘိကိုဘယ်လိုလဲဓာတ်ရိုက်ဒီကေနာသူ့တော့မကြည့်တယ်ရှုပ်မှာအဘိကိုဘယ်လိုလဲဓာတ်ရိုက်ဒီကေနာစာပြီနော်အဘိကနေဘာပြောင်းသွားဒီကေနာဟုတ်ပြီနော်ပကတိပြောင်းလားပစ္စယပြောင်းလားပကတိဘောအောင်လေပကတိဘောဟာဘယ်ခံလဲနာရတတိဘယ်နှမျိုးပြပါပြီလားနော်အရင်မလာဘူးနော်အဲ့ဒီ၄မျိုးတွေကဘာဖြစ်မလဲဥပဒါဘု20ရှိတယ်မလားဆိုကြပါလားပါပရာနီနီကဥပဒနာကို20ပေါ့ဗျာအဲ့ဒီမှာအဘိလေးမပေါင်းတာဟဲ့ပါဗျာဥပဒနာနာခန့်လို့လည်းသိသွားပြီနာရပကတိဥပဒနာလို့လည်းသိသွားပြီဒါလုံးကြောင်းလားကာရီကာရီပြောင်းလာတော့မဟိဥပဒနာပုဂ္ဂိုလ်ကာရီကာရီပြောင်းလာလားဒါလုံးကြောင်းမလားဒါလုံးကြောင်းတခါလေး online တော့ဥပဒနာပုဂ္ဂိုလ်ဥပဒနာပုဂ္ဂိုလ်တကလေကထတောင်းနာမနာဘောပြီးသွားပြီလို့စိတ်ထဲကထင်တတ်တယ်မပြီးသေးဘူးဟိနောက်တစ်ချက်ကြံသေးတယ်ဟိအချိန်ပြီးသွားလို့မလို့ဆရာမပဲပြောလိုက်တော့မယ်လေပြီးသွားပြီလို့စိတ်ထဲကထင်တတ်တယ်မပြီးသေးဘူးဟိနောက်တစ်ချက်ကြံသေးတယ်ဟိအဘိနောင်မှာဝိပတ်မြင်လားဟိမြင်ပါဗျာမယုဆိုရခြင်းမမြင်ရခြင်းသည်လောဘအဓိကနောက်မှာဝိပဿနာလိုက်မြင်ပါဗျာဧနာဆိုတာဘာဝိပဿနာဝိပဿနာဝိပဿကိုမြို့ဆိုရခြင်းမမြင်ခြင်းလောဘဆိုတာမြန်မာတို့ခြေနာဝိပဿကိုခြေထားတယ်လေပြန်ပြောကြည့်နာဝိပဿကိုခြေမပြုခင်ကိုကာရီဆိုမပြုခင်ကိုကာရီဆိုပြုပြီးနေမှာကာရီပြောင်းတော့ငါရှင်းလားလေသူကျတော့ပြောင်းပြီးတော့နည်းနည်းရှားတာခက်တယ်ဟုတ်တယ်လေတပ္ပတာမောင်တော်ပတ္တကနိဗ္ဗာန်ဒီသာတော်တို့ပြေဥပဒနာကိုနိဗ္ဗာန်ပုံတော်မှာတတ္တမြဝိပ္ပဘာလို့ရရှင်းလို့ရတယ်ချေးထားတော့မမြင်တော့တကယ်လို့ငုတ်နေလို့ဒီညလေးပေါ်အောင်ပြောပြီးတယ်ဒါကြောင့်အဘိဓမ္မာတက်ထားတဲ့နာဝိဘက်ကိုချေးထားတာဖြစ်လို့သူကချေးထားတာကကာရိယမချေးခင်နာလေးကပါလေကာရီမပြုခင်ကိုကာရီဆိုပြုပြီးပြင်မှာကာရိယကာရီပြောင်းတော့မှာပဋ္ဌာကာဝနာဒါကြောင့်နံဝိဘက်ကိုကာရီပြောင်းဖွင့်လို့ဘာတောင်းနာဝိပတိပရတောင်းနာဒါလောက်နားလေရင်ကိုပဲ80ပြီလို့လို့ရတယ်နည်းနည်းလေးတပည့်တော်
ပြောစရာရှိလို့ထပ်ပြီးတော့ပြောဦးဗဒတောင်းတနာဆိုတာပါလေငကိုပုတ်ကိုငကိုဓာတ်ကိုငကိုဝိဘတ်ကိုငကိုပစ္စည်းကိုပြောတာအဲ့ဒါပါလေဗဒတောင်းတနာငကိုပုတ်ငကိုဓာတ်ငကိုဝိဘတ်ငကိုပစ္စည်းကိုထင်ရှားအောင်ပြောခြင်းတည်ပင်နေရင်အဲ့ဒါဘာတောင်းတနာလဲဗဒတောင်းတနာအရှင်တို့ဒီလောက်နားလည်ပြီးတော့ရက်ထားလို့ရပါပြီဆိုတော့ပြီးတော့နည်းနည်းလေးပြောတာတကယ်တမ်းကျတော့လေချင်းထားတယ်ဆိုတာလည်းပဲကာရိယပဲဒီကောင်ကြီးအင်နာကြီးဆိုတာလည်းပဲကာရိယပဲနှစ်ခုလုံးကာရိယပဲစိုးစိုးဟာနားလိုက်ကိုရက်ထားလို့ရတယ်အခုပြောမှရှုပ်မသွားနဲ့နော်နောက်တနည်းနဲ့ချင်းကပ်ပေးမလို့သူလည်းကာရိယပဲသူလည်းကာရိယပဲဒါဆိုဗဒတောင်းတနာစစ်စစ်ဆိုတာဘာလဲငကိုပုတ်ငကိုတက်ငကိုဝိဘက်ငကိုပစ္စည်းကိုထင်ရှားအောင်ပြောခြင်းတည်ပင်ရင်ပြောပြခြင်းတည်ပင်ရင်အဲ့ဒါဘာတောင်းတနာလဲဗဒတောင်းတနာကာရီကာရိယပြောင်းတော့ကဗဒတောင်းတနာဒါမူရင်းပြောလို့ရတာပြီးသားဒါရေပုံရတခါတလေကြတော့အခုလိုမျိုးမထင်ရှားတဲ့ကာရိယကိုထင်ရှားတဲ့ကာရိယနဲ့ဖွင့်ဆိုခြင်းတည်လည်းပဲဗဒတောင်းတနာပဲပညာရက်တစ်ခုတိုးပြလိုက်ပြီဘာမရှားတဲ့ကာရိယကိုထင်ရှားတဲ့ကာရိယကိုထင်ရှားတဲ့ကာရိယဖွင့်ခြင်းတည်လည်းပဲဗဒတောင်းတနာစပယ်ရှင်တပြီနော်ဒီမှာခြေထားတာပဲသူလည်းကာရိယပဲဒီမှာအေနာသူလည်းကာရိယပဲတော့ကာရိယချင်းတူလာပြီတူပါဗျာဒီမှာကခြေထားတာဆိုတော့လုံးလုံးမြင်လို့တော့မရဘူးထင်ရှားတယ်ခေါ်လားမထင်ရှားဘူးခေါ်လားမထင်ရှားဘူးဒီမှာအေနာဆိုတော့ဘာပဲဖြစ်ဖြစ်ပါဠိစာပေလေ့လာတဲ့ပုဂ္ဂိုလ်အေနာမြင်ရင်ဘာဝိဘက်တော့တော့ဘာဝိဘက်တော့သိတာပေါ့ထင်ရှားတဲ့ကာရိယခေါ်တယ်ဟုတ်လားဟေးဒါကြောင့်ကာရိယပြောင်းတော့ကဗဒတောင်းတနာရှိသလိုမထင်ရှားတဲ့ကာရိယကိုထင်ရှားတဲ့ကာရိယနဲ့ဖွင့်ဆိုခြင်းလည်းပဲနောက်ဆိုတော့ဗျာတော့ပြိပဲမရှိစကောင်းမဟိအဘိကိုအဓိကေနလို့ဖွင့်နေဟိရက်ထားသလားဟိမရပါဘူးအဓိကေနကိုဘလို့ဝင်ညာနေနာအဓိပ္ပာယ်လေးပြန်ပြီးပြောပြရမလားအဘိဓရာဟောနိုင်တဲ့အနောက်ကိုတပိတော့အဘိဓာကိုတော့တပိတော့တော်တော်ဝေးလို့တပိတော့မရတော့ဘူးဗျာတပိတော့ကလည်းဉာဏ်မကောင်းလို့တို့တော့ရှင်ဘုရားများရဲ့အခုရှိမှခြားထားသောအထာရစာအုပ်ရဲ့ဏိဒံပိုင်းထဲမှာအဘိဓရာဟောနိုင်တဲ့အနက်ကလေးတွေအဘိဓမ္မာပိဋကရဲ့အခွင့်မှာပါတယ်ဗျဟုတ်ဒီလက္ခဏာပူဇိတာစသည်ပါလိမ့်မယ်ဗျအဓိကစသည်ပါလိမ့်မယ်ဗျအရှင်များတို့ဒီဏိဒံပိုင်းထဲမှာပါတယ်ဒါကြောင့်အဘိကိုအဓိကလို့ဖွင့်လိုက်တဲ့အခါအဘိဒီတဲ့ဟုတ်ဒီလက္ခဏာပူဇိတာစတဲ့အနက်တွေကိုဟာအနက်ဟောအဓိကအလုံးဆိုတဲ့အနက်ကိုဟောတော့ပါလေဒါကြောင့်ဗာလဲဥပါဒကလိင်္ဂထာအဘိဓိဟုသောဥပါဒကမှုရဲ့အနက်ကိုဖွင့်လိုက်တဲ့အတွက်ကြောင့်ဥပါဒကလိင်္ဂထာအဓိပ္ပာယ်ကိုပြန်ပြောပြတာပြီးတယ်ဘာလို့ရအဲ့ဒီအဓိကေနာကိုထပ်ပြီးတော့ဘယ်လိုထပ်ဝင်လဲညာနေနာလွယ်လွယ်လေးတင်မယ်ဗျာပြီးတော့အချိန်မရတော့ဘူးလွယ်လွယ်လေးဆိုတော့တောင်တော်ကြီးများဒါကိုလွယ်လွယ်လေးអော်ရလာတယ်အော်ရဘူးလားအဘိနာဝိဘတ်တယ်အဓိကေနာနာဝိဘတ်တူတူပဲနော်အဘိအဓိကေနာတူတူပဲနော်អော်ရလာတယ်ညာနေနာနဲ့လွယ်လွယ်လေးអော်ရလာអော်ရဘူးလားဟုတ်တယ်ဟုတ်ပြီဒီနေ့လေးပဲကြည့်လိုက်နော်တောင်နေတာမှာရှိတဲ့အဘိဓမ္မအဓိကကိုတောင်နာကဖွင့်တဲ့အခါရှေ့ကဖြစ်စေအခုလိုမျိုးနောက်ကဖြစ်စေဝိဘတ်အတူထားပြီးတော့ဖြစ်စေဘာဝိဘတ်လဲနာဝိဘတ်ဘာဝိဘတ်လဲနာဝိဘတ်ဘာဝိဘတ်လဲနာဝိဘတ်ဝိဘတ်အတူထားပြီးတော့ပဲဖြစ်စေတဲ့ဝိဘတ်မချာပဲပုဂ္ဂိုလ်တိုးပြီးတော့ဖြစ်စေကိုတတိတော်မှာဇာနကပုဂ္ဂလောသူကြတော့ဝိဘတ်အတူထားလားဝိဘတ်မချာပဲပုဂ္ဂိုလ်တိုးလားဝိဘတ်မချာပဲပုဂ္ဂိုလ်တိုးလားရှင်းလားရဲ့အဲ့ဒီလိုဖွင့်ခဲ့မယ်ဆိုရင် Amen. ဒီမှာအဘိဓမ္မာအဓိကကိုတောင်းတနာ
bà quyến gia học bà cha đồng là tiêu cha biết gì là đồng là đồng này ta bảo mà chỉ để có đồng nào bên này là chỉ là cái gì nào là cái gìအခုလိုမျိုးဝိဘက်လူထားပြီးတော့ဖြစ်စီဟိုလိုမျိုးဝိဘက်တခြားပဲပုဒ်တစ်ခုတိုးရဖြစ်စီဖွင့်ခဲ့မယ်ဆိုရင်တရားကောက်ခွင့်တရုတ်ကြဒီရတာသာမနာကြီးစိနောက်တစ်ခုဆက်သွားဟိနောက်ပါပဲကျန်တော့လေညာရဖို့ဘယ်လိုဖြစ်လဲညက်တော့ဒီမှာလဲဘာတဲ့ညာတဲ့ဒီမှာလဲညာတဲ့ပြောင်းလာဟိပြောင်းပါဗျာမဖြစ်ဖြစ်အောင်ပြောင်းလာလေးပြောကျင်တော့ဒီမှာတန်ရုပ်ကလေးရှိနေတယ်ဟိုမှာတန်ရုပ်မရှိဘူးဟိုကညာပြူးပြူးလို့ပြောလို့ရတာပေါ့ဟုတ်လားဒီမှာဘာရုပ်တန်ရုပ်မပြူးခင်ကိုဘာရိဆိုပြူးပြီးရင်ကဘာရိယာယူရှင်လဲရပါတယ်ဗျာဒါဆိုရင်တော့ကိတ်တဲ့ကိုကာရီကာရိယပြောင်းခွင့်လျင်ဘာတောင်းတာလဲခေါ်ခြင်းမခေါ်ခြင်းနေလဲရတယ်ကဲအမှတ်လွတ်သွားမှကြောက်လို့ပေါ်ပြီးပြီးအဲ့ဒါကအဓိကမကြောက်လုံးမဲ့ဆိုလို့ရတယ်ဒီမှာတန်ရုပ်နဲ့ရှိတယ်ဒီမှာတန်ရုပ်မဲ့ကိုတန်ရုပ်နဲ့ပြုတ်ထားတာဟုတ်ပြီဒီပေါ်ပြုတ်ထားတာမဟုတ်လားရပါတယ်ဗျာကာရီကာရိယပြောင်းလို့ကဗဒတောင်းလားဒါဆိုတခါလေးပြောလိုက်ကိတ်တဲ့ကိုကာရီကာရိယပြောင်းခွင့်လျင်ဘာတောင်းတာလဲဒုတိယဓာတုဗဒတောင်းနာနောက်တစ်ခုဆက်သွားပြီရှင်းမှာဘိညာရဆိုပြီးတော့ရက်ပလက်ကလေးနဲ့ရှိနေပါတယ်တဲ့နောက်မှာညက်တော်ဆိုပြီးတော့ဗာလေးနဲ့ပြောင်းသွားသွားလေးနဲ့ပြောင်းသွားတယ်ပဂတိတောင်းလားပစ္စယပြောင်းလားပစ္စယဘယ်ခန်းလဲကာရီကာရိယပြောင်းလားဓရာလုံးပြောင်းလားဓရာလုံးပြောင်းကာရီကာဓရာလုံးပြောင်းလားကာရီကာရိယပြောင်းလားဒုက္ခပဲဓရာလုံးပြောင်းလို့သူတို့အော်ပြထားအောင်ငါချီရနေသူတို့ဒုက္ခပဲငါအပေါက်ကိုသူတို့ပိတ်ထားတာပဲဒုက္ခပါပဲတဗ္ဗဟိတုနာတိနံတဗ္ဗဟိအလုံးစုံသောဓာတ်တော်မှာပရိသတ်နောက်၌ဖြစ်ကုန်သောတုနာတိနံတုနာသွားနာသွားစတဲ့ရွေ့မြန်မာပြန်ရတဲ့ပစ္စည်းတွေကိုရောဘာပြုလို့ရလဲဟုတ်မလေးပြန်ပြောပါဦးကာရီကာရိယပြောင်းလားသရာလုံးပြောင်းလားကာရီကာရိယပြောင်းအဲ့လိုလုပ်ပါဟာသွားပစ္စည်းကိုဘယ်တော့ကလေးနဲ့လဲသဗ္ဗေနာရိနယောကာရီကာရိယပြောင်းတုံကတခါလေးပြောလိုက်တော့လေကိပစ္စည်းကိုဟုတ်ပြီဒါလေးနဲ့နံပါတ်5ဒုတိယပစ္စယတထာအာလုံးစုပေါင်းနံပါတ်4ဖြုတ်မယ်ဆိုဖြုတ်ခဲ့လို့ရတယ်လို့ပြောပြီးသားထဲမယ်ဆိုလည်းထဲလို့ရတယ်အာလုံးစုပေါင်းဘယ်နှချက်တောင်ဖြစ်သွား5ချက်မနက်ပြန်ဒီရောက်တဲ့ကအဲ့ဒီ5ချက်ကိုဒီရှင်ဘုရားဒီမှာပြန်စရာရှိတာဘာညာသူကလည်းပြန်ပြီးစာဝါစပြီဆိုတာလေအဲ့ဒါလေးကိုစပြီးတော့နောင်တော်ကြီးအကြီးဆုံးနောင်တော်ကြီးကဆိုပေးရမယ်ဟုတ်လားပြီးရင်ဟောပေါ့အကြီးဆုံးနောင်တော်ကြီးမဆိုနဲ့မနေ့ပြန်ဆိုတော့သူတို့အားလုံးဒီညလေ့ကျင့်ခဲ့အားလုံးတစ်ကြိမ်နဲ့တခါလဲဆိုရမယ်လို့ပြောဒီနေ့ဆိုတော့တော့ပြန်ကြွ